လူစီကမျက်လုံးထဲကိုစီးစက်လေးအနေငယ်ထည့်လိုက်ပါတယ်။အဲ့ဒီနောက်တစ်စက္ကန့်အတွင်းမှာပဲလူတိုင်းကသူမကိုပဲစိုက်ကြည့်နေသလိုဖြစ်သွားပါတယ်။ထူဆန်းနေတော့လူစီကဖုံးကိုအမြန်ထုတ်ပြီးကိုမျက်နှာကိုကြည့်လိုက်ပေမဲ့ဘာမှမဖြစ်တာပဲပုံမှန်အတိုင်းပဲရှိနေပါတယ်။ဒါပေမဲ့လူတိုင်းကမျက်နှာတေးသေးကြီးနဲ့သူမကိုပဲဆက်စိုက်ကြည့်နေကြပါတယ်။ကြောက်လန့်လာတဲ့လူစီကစာသင်ခန်းထဲကနေအမြန်ပြေးထွက်လာပေမဲ့အပြင်ကကျောင်းသားတွေကလည်းသူမကိုပဲမျက်တောင်မခတ်ပဲစိုက်ကြည့်နေကြပါတယ်။ဒါကြောင့်ကောင်လေးနှစ်ယောက်ကိုဘာလို့ငါ့ကိုကြည့်နေကြတာလဲလို့မေးလိုက်တော့သူတို့ပြီးတဲ့အဖြေကလူစီကိုပို့ပြီးတောင်စိတ်ရှုပ်သွားစေပါတယ်။အဲ့ဒါနဲ့ကျောင်းကနေထွက်သွားဖို့ဆုံးဖြတ်လိုက်ပြီးမြဲလမ်းမှာတွေ့တဲ့လူစိမ်းတွေဆယ်ဖီရိုက်နေတဲ့ကောင်မလေးတွေခလီးကိုခေါ်လာတဲ့မိခင်တွေပါမကြမ်းသူမကိုပဲစိုက်ကြည့်နေကြပါတယ်။လူစီကအိမ်ထဲမှာပုံပြီး TV ဖွင့်လိုက်တော့ TV ထဲကလူတွေတောင်သူမကိုဓာတ်ရိုက်ကြည့်နေတယ်လို့ဖြစ်နေပါတယ်။တကယ်ကိုထိတ်လန့်သွားတဲ့လူစီကဘာတွေဖြစ်နေမှန်းကိုလုံးဝနားမလည်နိုင်တော့ပါဘူး။ Blog Fusion ကနေကြိုးဆိုပါရစေအကောင်းဆုံးရုပ်ရှင်တွေကိုတင်ဆက်ပေးမှာပါအကောင့်ကိုလည်း like နဲ့ follow လေးလုပ်သွားကြပါဦးနောက်တနေ့ကျောင်းသွားတဲ့လမ်းမှာလူစီကကောင်လေးတစ်ယောက်နဲ့မတော်တဆတိုက်မိပြီးမျက်လုံးစီးဘူးကျသွားပါတယ်။အဲ့ဒီကောင်လေးကကောက်ပြီးပြန်ပေးလိုက်တော့လူစီကကြီးစုတင်ပြီးဆက်လျှောက်သွားပါတယ်။ဒါပေမဲ့ခဏအကြာမှာတော့အဲ့ဒီကောင်လေးကသူမကိုလုံးဝမကြည့်ခဲ့ဘူးဆိုတာသတိထားမိသွားပါတယ်။အဲ့ဒါနဲ့သူ့နောက်ကိုအမြန်လိုက်သွားခဲ့ပါတယ်။ကောင်လေးကလူစီကိုစောတုပ်ဆိုင်နဲ့ခေါ်သွားပြီးသူမစီကစီးဘူးနဲ့တပုံစံနဲ့တူတဲ့မျက်လုံးစီးဘူးကိုပြလိုက်ပါတယ်။ပြီးတော့ဒီစီးကိုသုံးလိုက်ရင်လူတိုင်းကကိုယ့်ကိုကြည့်နေတယ်လို့ပဲထင်ရတာဖြစ်ပြီးတကယ်တော့ဘယ်သူမှကြည့်နေတာမဟုတ်ဘူးလို့ရှင်းပြပါတယ်။အဲ့ဒီအချိန်မှာလူစီကအယမ်းအံ့ဩသွားခဲ့ပါတယ်။စီးရဲ့အာနီးတင်က3နာရီပဲခံပြီးအားလုံးကကိုယ့်စိတ်ထဲကထင်ယောင်ထင်မှာဖြစ်နေတာဒါလို့သူကဆက်ပြောပါတယ်။အဲ့ဒီအချိန်မှာပဲကောင်လေးရဲ့အလန်းမီလာပြီးသူကမျက်လုံးစီးကိုထပ်တောင်းလိုက်ပါတယ်။လူစီကဘာလို့ထပ်တောင်းတာလဲလို့မေးတော့သူကပြုံးပြီးငါကအဆိုးတော်ဖြစ်ချင်တာဒါပေမဲ့ဘသူကမှငါ့ကိုသတိမထားကြဘူးအဲ့ဒါကြောင့်စင်ပေါ်မတက်ခင်ဒီဆေးကိုအမြဲသုံးတယ်ဒါကငါ့ကိုတတ်တိပေးလို့ပြောလိုက်ပါတယ်ပြီးတော့လူစီမင်းရောလူတွေသတိထားမိစေချင်တဲ့စိတ်မရှိဘူးလားလို့မေးလိုက်တဲ့စကားကလူစီရဲ့ရင်ထဲကိုတိုက်ရိုက်ထိသွားခဲ့ပါတယ်ငငယ်တုန်းကတည်းကလူစီဟာသူ့အမေကသူ့ကိုပုံပြီးအာရုံစိုက်ကြည့်ပေးစီချင်ခဲ့ပါတယ်ဒါပေမဲ့သူ့အမေရဲ့အာရုံကအရာရာမှာထူးချွန်တဲ့အမစီမှာပဲအမြဲရှိနေခဲ့ပါတယ်အဲဒါကြောင့်လူစီကကိုဘယ်သူမှမမြင်တဲ့လူတစ်ယောက်လိုအမြဲခံစားခဲ့ရပါတယ်တနည်းတော့အမေသတိထားမိအောင်ဆိုပြီးနောက်ပြန်လှည့်ခုံတော့တမီလေ့ကျင့်ခဲ့ပါတယ်ဒါပေမဲ့အမေကသူ့ဘက်ကိုလှည့်ကြည့်တဲ့အချိန်မှာပဲအမကမတော်တဆမှုဖြစ်သွားခဲ့ပါတယ်အမေကလူစီကိုဒေါသအပြည့်နဲ့စိုက်ကြည့်လိုက်အရာအားလုံးဟာသူမအမှားကြောင့်ဖြစ်တဲ့တာခဲ့ပါတယ်နောက်ဆုံးမှာတော့အမကအဲ့ဒီမတော်တဆမှုနဲ့အသက်ဆုံးသွားခဲ့ပြီးအဲ့ဒီနေ့ကစပြီးအမေကလူစီကိုနောက်တစ်ခါပြန်တောင်မကြည့်တော့ပါဘူးတကယ်တော့ဒါဟာထင်ကြောင်ထင်မှားဖြစ်နေတာပဲဆိုပေမဲ့လူစီကတော့အမေရဲ့အကြည့်တစ်ချက်ကိုအယံတောင်းတနေခဲ့ပါတယ်စီကိုနောက်တစ်ခါထပ်သုံးလိုက်တဲ့အချိန်မှာတော့အမေကနောက်ဆုံးလူစီရဲ့နာမည်ကိုခေါ်လိုက်ပါတယ်အဲ့ဒီအခိုက်အတန့်မှာလူစီရဲ့မျက်နှာလေးနဲ့ကြည့်လာခဲ့ပါတယ်နောက်ဆုံးတော့ကိုကိုအတိအမှတ်ပြုခံရတဲ့ခံစားချက်ကအမေနဲ့ရင်ဆိုင်ပြီးတက်တိကိုပေးခဲ့ပါတယ်အဲ့ဒီနောက်လူစီကအိမ်ကိုမကြာခဏပြန်လာတယ်အမေနဲ့အတူထမင်းစားတယ်ကိုဘွားအကြောင်းလေးကိုလည်းအေးအေးဆေးဆေးပြောပြတတ်လာပါတယ်အချိန်ကြာလာတော့အမေကသူမကိုပြုံးပြလာတော့မြင်လာရပါတယ်လူစီကအယမ်းပျော်ရွှင်လာပြီးလူတွေတတိထားမိတဲ့ခံစားချက်နဲ့လည်းတဖြည်းဖြည်းအကျင့်ဖြစ်လာခဲ့ပြီးဇလန်းလေးကတော့ပြီးဆုံးသွားခဲ့ပါတယ်